နစ်သက်တရက်အတွက်ဖျားရှင်ဂုဏ်တော်ကိုချီးမွမ်းပါတယ်သင်တို့ဒီယူမလည်းဖျားရင်ကောင်းရင်ချပေးပါစေယနေ့မနေ့နနေ့ဝေးရခေါင်းစဉ်ဟာပင်လဲရေအောက်မနေ့ပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ဆိုပင်လဲအကြောင်းကိုကျွန်တော်လေ့လာမယ်ကျမ်းချက်ကတော့မိခါခန်းကြီးခုနှစ်အငယ်19ကိုရောဒီအကျွန်တော်တို့ကိုတဖန်သနာ၍အကျွန်တော်ဤဒုစရိုက်ရှိသမျှကိုကြော်နှင်းတော်မူလိမ့်မည်အကျွန်ုပ်တို့ဤအပြစ်အလုံးစုံကိုနှဲ့နေသောပင်လေแท้သို့ချပစ်တော်မူလိမ့်မည်ကျွန်ရဘွားတတမှာအမားလုံးမိတဲ့အခါမှာမကြာခဏကျွန်တော်နောင်တရတက်တယ်လက်ပြမလုံဖြစ်တတ်တယ်ဒါအပြင်ဒီအပြစ်အတွက်ရောက်ဒုက္ခတွေတစ်ချိန်လုံးကျွန်တော်ရောက်တတ်ပါတယ်တော်တော်လေးကျေးဇူးတော်ကိုချီးမွမ်းပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အပြစ်ကျွန်တော်ရဲ့ရှက်ကြောက်ခြင်းကျွန်တော်ရဲ့လက်ပြမလုံခြင်းအရာအလုံးကိုနောင်နာရခြင်းခွင့်လက်ခြင်းကိုလက်ခံခြင်းအပြင်ဘုရားသခင်ကြီးကျွန်တော်တို့ကိုဖယ်ရှားပေးနိုင်တဲ့ဆေးဝါးရှိတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။အပြစ်ကိုဝန်ချမယ်ဆိုလို့ရှိရင်ကောင်းတဲ့ရလက်ကိုကျွန်တော်တို့ခံစားရှိမှာဖြစ်ပါတယ်။ကိုယ့်ရဲ့အသက်တာမှာဆိုလို့ရှိရင်တခါတည်းကြောက်လို့ရှိရင်အပြစ်ပေးတယ်လို့မျိုးခံစားရတယ်။သူများတွေတော်တော်များများကအမှားနဲ့ပတ်သက်ပြီးတော့ပြောတာငယ်စဉ်တုန်းကကျွန်တော်တို့ကြားတာအဲ့ဒါကိုကျွန်တော်တို့ခံကောင်းခံစားကောင်းခံစားရလိမ့်မယ်။เนาะသို့တော်ညာလည်းပဲအဲ့ဒီအချိန်ကာလကျွန်တော်တို့ခံစားရတဲ့သူတို့ရဲ့အပြစ်တင်ခြင်းမှားယွင်းတဲ့အပြစ်များအတွက်ကျွန်တော်တို့ဝေဖန်ထောက်ပြခြင်းကိုကျွန်တော်မမှတ်ယူပါနဲ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အဲ့ဒီပုံမှာစိတ်ခံစားချက်ကိုသွားထားမယ်ဆိုလို့ရှင်ဖျားသခင်နဲ့ကျွန်တော်ရဲ့နီးစပ်မှုဝေသွားစေလိမ့်မယ်။စာရန်ကိုအခွင့်ပေးသလိုဖြစ်သွားလိမ့်မယ်။ကျွန်တော်လိုအပ်တဲ့အရာတစ်ခုကအဲ့ဒီအပြစ်တရားအပေါ်မှာပဲကျွန်တော်သွားပြီးတော့ဝန်ခြင်းမလုပ်ပါနဲ့။အပြစ်ကိုဝန်ချပါ။ယေရှုခရစ်ကိုကျွန်တော်ခွင့်ပြုပါ။ကိုရောအားကိုးခြင်းအပြင်ကျွန်တော်ရဲ့အပြစ်အားလုံးကိုပင်လယ်ထဲမှာမြုပ်နှံဖို့အတွက်ကျွန်တော်တို့ကြိုးစားပါခြံထားခဲ့ပါအဲ့ဒီအပြစ်အဲ့လိုမျိုးလုံတော့မှကျွန်တော်အနံပါတယ်ကျွန်တော်လည်းကျွန်တော်အပြစ်ခံစားနေရတယ်လို့ခံယူရရှိတယ်ဆိုလို့ရှင်အပြစ်ရဲ့အရင်မြစ်ကဘာဖြစ်နေလဲဆိုတာသိနိုင်ဖို့အတွက်သင်မြတ်တဲ့လမ်းကိုပြနိုင်ဖို့အတွက်ဘုရားသခင်ထံမှာကျွန်တော်တို့တောင်းလျှောက်ပါတခြင်းဟောင်းလေးတစ်ပုဒ်ရှိတယ်အတိတ်ပဲတအားကောင်းတယ်ဘလို့ဖော်ပြထားလဲဆိုတော့သင်ရဲ့ဝန်ထုတ်အပြစ်ဝန်ထုတ်အလုံးကိုဖျားသိမ်းထံမှာထားလိုက်ပါတဲ့ဖျားသခင်ကိုကိုးစားပါတန်တရားစိတ်မထားပါနဲ့ဖျားသခင်ဒီကျွန်တော်ရဲ့အပြစ်အလုံးကိုတဲဆောင်ပေးပြီးတော့ခိုးအနှက်ဆုံးပင်လေထက်မှာချခဲ့မှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့အပြစ်ကျွန်တော်ရဲ့မကောင်းမှုအရာအလုံးအတွက်ကျွန်တော်ပူဆွေးတော့မှာဖြစ်ပါနဲ့ဖျားသိမ်းထံမှာကျွန်တော်တို့အနံ့ပြီးတော့ချထားခဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်အသက်တာလည်းပော့ပါသွားပြီးတော့ရှင်လန်းသောအသက်တာအားဖြင့်ဖျားရှင်တဲ့သူကျွန်တော်တို့ရှောက်လန်းနိုင်မှာဖြစ်ပါတယ်ဒီမနေ့အတွက်ရောက်တဲ့ဘုရားရှင်ကောင်းကြီးချပေးပါစေဆုတောင်းကြစို့ကောင်းကြီးဘုရားရှိတော်မူသောကျွန်တော်တို့ဘာကြီးမြတ်လိုက်ကိုရရှင်မြတ်တာတော်ကိုချီးမွမ်းပါတယ်ကျွန်တော်ရဲ့အပြစ်အလုံးစုံကိုရရှင်ယူဆောင်ပေးတဲ့ကျေးဇူးတင်တယ်လို့မျိုးလုံးလျက်အနံ့နိုင်သောစိတ်တော်ကိုရရှင်ပေးတော်မူပါပေါ်ပါတော့အသက်တာအဖြစ်ကိုရရှင်နဲ့တူရှောက်လန်းနိုင်တဲ့သူများအသီးသီးဖြစ်စေပါမည်အကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်